မင်္ဂလာပါရှင်ညီမနှောင်းဝတ်ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရှင်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်းမြဇလန်တွေကိုနှင်းစင်တိစပ်ပေးနေရဖြစ်တဲ့အတွက်ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာမရင်မင်းကတ်မလို့ရေးသားထားတဲ့နောက်မှလက်လာကြသူများဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်မြို့ဦးလေးမြို့သွားကြမယ်လေဗျာကျုပ်တို့တွေလိုအပ်တာတွေလည်းဝယ်ရတော့မှာပဲဟာဥပထုတော်စခန်းမှာအတူတာဝန်ကြားတဲ့မောင်ထွန်းရဲ့စကားကြောင့်ခဏလောက်တွေ့ဝေသွားခဲ့တယ်။သူတို့တော်စခန်းဟာဆိုရင်မြို့နဲ့အနည်းငယ်ကွာဝေးတယ်။အခုသူစဉ်းစားတာကအခုတလောတော်စခန်းကလူတွေမြို့ဝပြက်လာရင်၆လခံရတယ်ဆိုတဲ့သတင်းကြောင့်ဖြစ်ပါတယ်။အဲ့ဒီ၆လနဲ့ဆိုတဲ့သတင်းကိုသူမရောဘူး။သူအသက်50လောက်ရှိနေပြီ။အခုထိဘယ်တရေမှမတွေ့ဘူးတဲ့ဝန်။ဒါကြောင့်မောင်ထွန်းရဲ့စကားကိုအေးဆန်ရီစီရီလည်းပြတ်တော့မယ်ကွာဒီကြားတဲ့လမ်းစာရရက်လေးဆိုတော့သွားကြတာပေါ့ကွာသွားတော့သွားတော့ပေါ့ဦးလေးယာဒါထက်ကျုပ်တို့တွေညနေအချိန်မှပြန်ရရင်ပိုကောင်းမယ်ဗျလိုအပ်တာတွေအချိန်မှဝင်နိုင်တော့ရောက်တာပေါ့ကွာမင်းကဘာလို့ညနေပြန်ရောက်ချင်တာတော့ဟာဦးလေးယာလည်းမကြားရကြားနေရပဲမြို့ပြင်တင်းကျန်းကအချောက်လန်ကျဲနေဆိုတာလေအလိုမောင်မင်းကြီးသားကတဲကြောက်နေတာကိုမကြောက်ပါနဲ့ကွာငါတရားလုံးပါပါတော့ကွာမင်းကလည်းဦးလေးပါတာကပါတာပဲလေဗျာတဲကြောက်တာကကြောက်တာပဲပေါ့အေးပါကွာကဲသွားတော့အလုံးလုံးဆက်ရှိရလို့မနေ့ညစောစောစခန်းကားယူပြီးသွားကြတာပေါ့ဒီလိုနဲ့နောက်တနေ့မနေ့မှာတော့ကဲကားလည်းစီးထည့်ပြီးပြီဆိုတော့သွားကြတာပေါ့ကွာသူတို့ယူတဲ့ကားကစခန်းတော့ကုန်တင်ကားပဲဖြစ်ပါတယ်ကားကိုလမ်းမှာဆက်မဖောက်ရအောင်စစ်ဆေးပြီးနောက်မှာတော့ဥပထူကကားမောင်းတဲ့နေရာမှာဝင်ထားလိုက်တယ်အဲ့ဒီကမောင်းတော့ဘေးလွယ်အိမ်လေးကိုလွယ်ပြီးဥပထူရဲ့ဘေးမှာဝင်ထားလိုက်တယ်သူတို့စခန်းကထွက်လာခဲ့တာနည်းနည်း6နာရီလောက်သာရှိသေးတယ်ဗလန်တက်လျှောက်မျိုးတွေစမ်းနေတာကြောင့်ဥပထူကားကိုသတိနဲ့မောင်းလာခဲ့ရတယ်အဲ့ဒီမျိုးတွေကြောင့်ခိယထင်သလောက်မတွင်ခဲ့ကြအောင်ဒါကြောင့်နှစ်နာရီလောက်သွားတဲ့ခေတ်က၃နာရီလောက်ကြာမောင်းနေခဲ့ရတယ်။နနက်၉နာရီလောက်ရောက်တဲ့ခါမှာတော့ဥပထူတို့မြို့ထဲကိုရောက်လာခဲ့တယ်။မြို့ထဲရောက်တော့သူတို့ရဲ့ရိတ်ခါတွေဖြစ်ပေါ်မြို့စည်းကိုအရင်ဥတီမောင်းလာခဲ့ကြတယ်။ဈေးကိုရောက်ပြီးတဲ့ခါမှာတော့လိုအပ်တာတွေကိုဝယ်ယူပြီးချိန်မှာနေ့လယ်၁၂နာရီတောင်ထိုးနေပြီ။အဲဒီနောက်မှာတော့ဥပထူနဲ့မောင်းထွန်းတော့ဝယ်ယူပြီးပစ္စည်းတွေကိုကားပေါ်ကိုတင်နေကြတဲ့ချိန်ဟာကိုပါထူပါလားမတွေ့တာတော့အတော်ကြာပြီပြို့ဥပါထူအနည်းခေါ်တဲ့ကြောင့်တစ်ဖက်လိုကြည့်လိုက်တော့သူသိလိုက်တာကမတွေ့တာကြာပြီဖြစ်တဲ့သူ့ရဲ့မိတ်ဆွေကြီးကိုချစ်ထူအော်ကိုချစ်ထူဟုတ်ပါဗျာမတွေ့တာတော့ကြာပြီပဲကျုပ်လည်းတော့စခန်းမှာနေတာများတော့မတွေ့ဖြစ်ကြတော့တာပေါ့ဗျာဒါနဲ့နေထိုင်ကောင်းရလားဗျကောင်းပါလေဗျာလာပါဦးအရင်ကအတိုင်းစားနိုင်ကြတာပေါ့အဲ့ဒါကထိုင်တော့ထိုင်ကြင်ပါရဲ့ဗျာအခုကစခန်းကကလေးတယောက်ပါလာလို့နောက်မှပေါ့ဗျာဥပထူကမောင်ထွန်းကိုကြည့်ပြီးပြောလိုက်တော့ဒါကိုရေးမိတဲ့မောင်ထွန်းကဦးလေးကျုပ်ကိုအာမနာပါနဲ့သွားကြပြီးတော့ကျုပ်ကိုလိုက်ခဲ့မယ်လေမောင်ထွန်းကအတိုင်ဖောက်ကြီးကပြောလိုက်တော့ဥပထူမိတ်ဆွေဖြစ်သူပြောတာကိုလက်ခံလိုက်တယ်အဲ့ဒီနောက်မှာတော့ကောင်းအောင်မောင်ထွန်းကဆန်ရှိတီမောင်းလာပြီဥပထူကနောက်ကနေလိုက်ပါလာခဲ့တယ်။ဆိုင်ထဲကိုရောက်တော့ဝေတာကောင်းလေးရောက်လာပြီ။ဦးလေးတို့ဘာများသုံးဆောင်ကြမလဲဗျ။ညီမသုံးခွန်းနဲ့ကစွန်းပလင်းရယ်ခောက်ဆွဲကြော်တပွဲရယ်ချက်ကွာ။ဦးချစ်သူမှပြီးနောက်မှာတော့ဝေတာကောင်းလေးထွက်သွားခဲ့တယ်။ဥပထူနဲ့ဦးချစ်သူတို့ရှေးအောင်နောက်ဖြစ်ပြောနေကြတဲ့ချိန်မောင်ထွန်းကဝေတာလေးလာချပေးတဲ့ဘီယာနဲ့အမီးတွေကိုစားနေတယ်။ဥပထူတို့ဘယ်လောက်စကားပြောနေကြလဲမသိ။နေအောင်ဆောင်းလို့လို့ဖြစ်နေပြီအဲ့ဒီခါချမ်းပါပဲကဲကိုပါထူခမရတို့လည်းပြင်နာနောက်ကျနေပြီကျုပ်လည်းအိမ်ပြန်သိပ်ပြီဗျအခုဝမ်းကိုကျုပ်ရှင်းခဲ့မယ်ဟုတ်ပါပြီဗျနောက်မှထပ်ဆောင်ကြတာပေါ့ဥချစ်သူပတ်ဆက်ရှင်းလာပြီဥပါထူနှုတ်ဆက်ကဆန်နေရနဲ့ထွက်သွားခဲ့တယ်ကဲမောင်ထွန်းပြန်ကြတာပေါ့ကွာနေအောင်ဦးလေးရကျုပ်စခန်းကမမလက်တော့မိသားစုအတွက်ခေါက်ဆွဲကြော်မှားထားတာမရသေးဘူးအော်အေးဟုတ်တာပဲကွာ
ဒီလိုနဲ့မှားထားတဲ့ခေါက်ဆက်ကြော်မရသေးလို့ခဏထိုင်ဆောင်နေကြရပြန်နေခဏကြာတော့မှားထားတဲ့ခေါက်ဆက်ကြော်နှစ်ထောက်ကိုဝေတာလေးကလာပေးတဲ့အခါမှာမော်ထုံးကပတ်စံရှင်းပေးလိုက်တယ်နေအောင်သားကားကိုရောက်တဲ့အခါမှာတော့မော်ထုံးကခေါက်ဆက်ကြော်ထောက်လေးတွေကိုမှန်လေးဒေါက်တာလေးမှချိန်ထားလိုက်တယ်ကားလေးဆက်ထွက်လာတော့အမောင်ရိပ်တွေတော့တန်းနေပြီဥပဒုတယောက်ကတော့ကားလေးကိုအေးအေးလူလူပေါင်းလာခဲ့တယ်သူတို့ရဲ့ကားလေးကမြို့ပြင်လမ်းမထက်အမှားရွေးတွေကြားထဲမှာတရိပ်ရိပ်သွားနေတယ်ခဏကြာတော့မြို့ပြင်တင်းချမ်းကိုဖျက်ချော်ပြီးနောက်မောင်ထွန်းရဲ့စိတ်တို့အေးသွားခဲ့တယ်မအေးလို့လည်းမရဘူးလေတခြားလူတွေကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်တွေကမောင်ထွန်းရဲ့စိတ်ကိုကြောက်ရွံ့စေမိတယ်မောင်ထွန်းဘေးရဥပဒုကိုကြည့်လိုက်တော့အေးလူလူဖြစ်နေတယ်ဒီလိုနဲ့သူတို့တော့စကောင်းသွားရလက်တရှောက်မှာဘယ်ရင်မှမတွေ့ရတော့ပဲသူတို့ကားလေးတစ်စီးသာလမ်းမထက်မှာရှိနေခဲ့တယ်။အချိန်တနားကျော်မောင်းလာပြီးနောက်မောင်ထွန်းက"ဦးလေးနားမလား"ကြောက်မောင်းခဲ့မယ်လေ။"နေပါကွာ။နောက်တနားရီဆိုရောက်တော့မှာပါဟ။နေပါဦး။နောက်ကမိတို့တွေကပါရီလေ။ဥပထုကားနောက်မှာမြန်လဲရတဲ့အရာကြောင့်အံ့ဩသွားခဲ့တယ်။အဲ့လိုဖြစ်ရတာကသူတို့ကားလေးဖျက်မောင်းခဲ့စဉ်ကဘယ်ရောက်မှရှိမနေခဲ့တာကြောင့်ဖြစ်ပါတယ်။ဟာဦးလေးဆော့ဆော့ဟာတော့ဘာမှမရှိပါဘူးဗျ။ဟိလူတွေအများကြီးပဲဗျ။အေးဘာကိစ္စလဲမသိဘူးကားရဲလိုက်ရမလား။ဟာဦးလေးရလေဗျာ။ညာကြီးဘာတွေမှမသိပါနဲ့။အေးအေးအေးအဲ့ဒါဆိုကားအရှင်နေနဲ့လျှော့ပြီးတော့အချင်းတွေဟူကြည့်ကြတာပေါ့ကွာ။ဥပါသူပြောတာကိုမောင်ထွန်းခေါင်းကြီးလိုက်တယ်။သူတို့ကားအရှင်ကိုလျှော့လိုက်တော့နောက်ကမိတို့တွေကမ်းပြီးပြေးလာကြတဲ့လူအုပ်ကြီးနဲ့အနေနဲ့နှိစက်သွားတယ်။အဲ့ဒီကလူအုပ်ကြီးစရာတကြောင့်ဥပထူလိုလန့်သွားကြတယ်။လိုက်ကြရေးလိုက်ဟခောက်ဆဲကြော်ရေလူကြဟမလို့စင်နဲ့ဟိလိုက်ဟိလိုက်လိုက်ဟာဦးလေးအတန်ကြီးတွေကကြောက်စရာကြီးပါလားဗျ။ထုံးမှအတန်အော်ကြီးတွေကြောင့်ကြောက်လန့်နေတယ်။ဥပထူလည်းမီးတို့တွေနဲ့လူအုပ်ကြီးကိုလှမ်းကြည့်ပြတော့အေးမောင်ထွန်းရေလူတွေတော့မဖြစ်နိုင်ဘူးဟအမြန်မောင်းမှဆိုပြီးကားကိုအရှင်းမြင့်ကောင်မလိုက်ပါတော့တယ်။ဘေးရမောင်ထောင်းလည်းအနောက်ကိုလှည့်ကြည့်လိုက်ဖျားစာရွလိုက်နဲ့ကြောက်လန့်နေရှာတယ်။နိုင်ယူဝက်လောက်မောင်းပြီးတဲ့အထိကိုအနောက်ကလူအုပ်ကြီးကပါလာသေးတယ်။လူအုပ်ကြီးရဲ့အတန်တွေကိုလည်းမောင်ထောင်းတို့အတိုင်းသားကြားနေရတယ်။စဉ်းစားကြည့်ရင်လမ်းမထက်မှာသူတို့ကားလေးတစ်စီးတဲ့ရှိပဲ။နောက်ကမီးတို့တွေနဲ့လိုက်ပါလာကြတာကအလွန်သွေးပြက်ဖွယ်ကောင်းလာပါတယ်။မောင်ထောင်းကြောက်နေတဲ့ကြားထဲကနေသူ့ရဲ့ခေါက်ဆက်ချုပ်ထုပ်လေးကိုကြည့်ပြီးတော့ဦးလေသူတို့ခေါက်ဆဲကြော်စားချင်တာထင်တယ်ချပေးခဲ့ရမလားအမလေးကွာဘာလို့ချပေးရမှာတော့ဒင်းတို့ကိုကြည့်ဖို့ငွေကုန်ခံရမှာလားကွာရှေ့ဆိုစခန်းရောက်နေပါပြီကွာကြောက်နေပါနဲ့ဥပထူရဲ့စကားကြောင့်မောင်ထွန်းဆက်မပြောရတော့အနောက်ကိုလှည့်ကြည့်တော့လေတဲကြီးမဲကြီးလိုက်လာနေကြတယ်ခဏကြားတဲ့ခါမှာတော့ဥပထူပြောသူလိုပဲစခန်းဝင်ရောက်လာခဲ့တယ်ဥပထူတို့စခန်းထဲမဝင်ခင်အနောက်ကိုလှည့်ကြည့်လိုက်တော့လူအုပ်ကြီးကဆက်မလိုက်လာတာကိုတွေ့လိုက်ရတယ်။ပြောဥပထုပြန်လာကြပြီလားဗျ။အော်တင်မ။အေးကွာအခုပဲရောက်တာဟဲ့။ဒါနဲ့ဆော့ဆော့ကဥပထုကိုကောင်းဝင်လာတာချုပ်တွေ့လိုက်တယ်။အဲ့မလည်းမကမ်းပါလဲ။မိတို့တွေနဲ့လူတွေတွေ့လိုက်ရတယ်။ဒီလောက်လူများကြီးကဘာကိစ္စရှိလို့ရောဗျ။အေးတင်မရေ။အဲ့ဒါကလူတွေမဟုတ်ဘူးကွာတရဲတွေဟာ။တို့ပါလာတဲ့ခောက်ဆဲချုံထုတ်တွေကိုစားချင်လို့လိုက်လာတာ။ဗျာ၊တရဲတွေ။ဟုတ်တယ်ကွာ။ရောက်ကိုတင်မ။ခမောင်းတို့နဲ့မလတ်တို့တို့ကခောက်ဆဲချုံပဲခွဲယူလိုက်ကြဗျာ။တင်မကတရဲတွေလက်လို့တဲ့ခောက်ဆဲချုံထုတ်ကိုကြည့်ပြီးတော့ဖြစ်ပါမလားကွာ။တော်ချာဒုသူတွေကိုလာချောက်နေပါမယ်။စားမဲ့ရေးစားပါတင်မရ။ဒုသူတွေချက်ဖို့လဲထားပါအောင်ကဥပထုဟောက်လိုက်တော့မှပဲတင်မခေါဆဲထုတ်တွေကိုယူပြီးတော့အနည်းအနဲ့ထွက်ခွာပွားခဲ့ပါတော့တယ်အဲ့ဒီညကအဖြစ်ပြက်တွေရတော့ဥပထုတက်မင်းမြခဲ့ပါဝန်ပရိသတ်များရှင်နောက်မှလိုက်လာကြသူများဆိုတဲ့ဇလန်လေးကတော့ဒီလောက်ပါပဲနော်အချိန်ပြည့်ပြည့်နားဆရာပေးခဲ့ကြတဲ့ပရိသတ်များတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးဆရာမရင်မကတ်မလို့လဲကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒီဇလန်လေးကိုတင်ဆက်ပေးခဲ့သူကတော့ကျမတကူးမိမယ်ဖြစ်ပါတယ်ပရိသတ်များအားလုံးပဲက
ကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထောက်ရပတ်စံနိုင်ကြပါစေရှင်။